channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့เนาะပြည်သူအများဆုံးပဲမြင်လာပါခင်ဗျဒီတစ်ဘက်မှာကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကဗတ်သမိုင်းထဲကအလေးခအကြောင်းဖီကောင်းစရာများဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါတယ် ကဘာသမိုင်းထေကအလေခစ်ကတော့ဥယောပသမိုင်းထေမှာပဝင်ခဲ့တဲ့အချိန်ကာလတခုဖြစ်ပြီးယောမအင်ပါယာအစုံချင်း AD 656ခုနှစ်ကမှစတင်ခဲ့ပြီးတော့ကိုယ်နံပါတ်ကဘာတစ်ကိုရှောက်ွေးခဲ့တဲ့1462ခုနှစ်မှပြည်ဆောင်ခဲ့ပါတည်းအလေခစ်လွတ်ခေါ်ရတာကတော့ယောမနန်းစင်ပြောင်းသွင်းခြင်းနဲ့ခစ်တစ်ဥယောပအစောပိုင်းကာလစတင်ခြင်းရဲ့အလေမှာရှိနေလို့ဖြစ်ပါတည်းအလေခစ်မှာပညာရေးနှိမ့်မြင့်နေရာကြောင်းအမှောင်ခစ်လို့လည်းခေါ်ကြသလိုခရယန်ဘာသာထုံးကားလာမှုကြောင်း error five လို့လည်းခေါ်ကြပါဗျာ ဦးယောပတ်အတွက်မှာယောဘအင်ပါယာပြတ်သုံးပြီးတဲ့နောက်ယင်ကျင်းမှုမရှိတဲ့မျိုးနွယ်စုများကျူးကျော်ဝိုင်းရောက်လာခဲ့ပြီးတော့မျိုးရော်များနဲ့မျိုးရီမှာပြည့်စည်ဆုံးရှုံးမှုတွေဖြစ်ပေါ်ခဲ့ပါတယ်။ဦးယောပတ်ဟာကဆင့်ကလျာဖြစ်လာကနေချိုင်ရန်ဖို့မသိတဲ့ဒေသဖြစ်လာခဲ့ပါတယ်။ယောမာမှာအသုံးပြခဲ့တဲ့သိပ္ပံနိပညာနဲ့စာပေဆိုင်ရာဘူထုတ္တရတွေလည်းအများပြားဆုံးရှုံးခဲ့ရပါတယ်။အမောင်ကစ်တေမှာလူအစုလိုက်အပြုံလိုက်ပေါင်းရွှေတာစစ်ပွဲတွေနဲ့ကဆိုက်မှုများပြင်းထန်နေခဲ့ပါတယ်။ အလေးကြီးအတွင်မှာသာပင်အမှုပညာသိပ္ပံပညာစားတဲ့ဒေါကဋ္တာပညာတွေမျက်မိတ်နေကြရာကြောင့်ထူးချွန်တဲ့ပညာရှင်ခေါင်းဆောင်ကောင်းတွေတအူမထပေါ်လာခဲ့ခြင်းရှိခဲ့ပါဘူးပြည်သူတွေရဲ့နေရေးထိုင်ရေးစားရေးသောက်ရေးအौချုပ်သူအဆိုးရွားတွေကလည်းအတ္တိတကြားမရှိခဲ့ကြပါဘူးအတ္တိတကြားအဆိုးတဲ့အဆိုးရွားမရှိခြင်းကြောင့်လမ်းမဆက်တည်းကြီးကုသန်ရောင်းဝယ်ရေးကလည်းအလွန်ဆိုးရွားတဲ့အခြေအနေမှာရှိခဲ့ပါတယ် ਉ យੋប አለਕੇ အကြောင်းပြောမယ်ဆိုရင်တော့ခရိယံကက်သလစ်ចောင်းတွေကိုခြံလို့မရဘဲ ਨੇ ဒုက္ခရောက်နေတဲ့ပြည်သူတွေကိုတရားကြီးလူမှုကြီးចမ်းမာကြီးစောက်ဝတ်နေကြီးគូនីပေးခဲ့သူတွေကကက်သလစ်ភੂੰជីတွေပဲဖြစ်ပါတယ်။အေဒီ700ခန်းမှာတော့ထူချာចော်စောသူသူဦးထពေါ်လာခဲ့ပြီးတော့သူကတော့ French လူမျိုးတွေရဲ့បယင်းシャルမိန်ဖြစ်ပါတယ်။ ရှာလမိန်လက်ထက်မှာတော့ပျိုကွဲနေတဲ့ဥယောပအကိုစူစီကဂျောမသတနာဆောက်အင်ပါယာကိုတီထောင်ထားနိုင်ခဲ့ပါတယ်။ရှာလမိန်နှဲ့ရဆန်ပြီးရဲ့နောက်မှာတော့ဥယောပကငကိုအတိုင်းဖျိုဘရေပြန်ဖြစ်သွားခဲ့ပြန်ပါတယ်။ဥယောပအမောက်ခဲ့ရောက်နေချိန်မှာအာရှတိုင်းလေပိုင်းဒေသမှာတော့တမန်တော်မိုဟာမက်ဦးဆောင်မှုနဲ့အတူအစ်စလန်ဘာသာအားကောင်းလာခဲ့ရဖြစ်ပါတယ်။အစ်စလန်အရှူဘာသာအားကောင်းလာမှုနဲ့အတူတချိန်ကဂျောမကဘာမှာဘိုင်ဇန်တီယန်အင်ပါယာအစ်စလန်အင်ပါယာနဲ့အနောက်ဥယောပဒေသဆိုပြီးကွဲလာခဲ့က အစိုးမဒေတာသုံးခုကတော့နိုင်ငံကြီးစပွားရေးများစွာကွဲလွဲမှုတွေဖြစ်ပေါ်လာခဲ့တာရံပတ်တွေထိဖြစ်လာခဲ့တာဖြစ်ပါတယ် AD 900ဆူအတွင်းအစိုးမဒေတာသုံးခုကတော့အနောက်ဥရောပဒေတာကအစင်းရုံဖြစ်ခဲ့ပြီးတော့အင်္ဂလန်ဒေတာဗြိတိန်နိုင်ငံငွေများစွာအုပ်စုငယ်အဖြစ်ရှိကအီတလီကျွန်းဆွယ်ဒေတာမြောက်ဘက်မှာဗြိတိန်အုပ်ချုပ်ပြီးတော့တောင်ဘက်ဒေတာကိုတော့ဆက်ကောင်းဆောင်တွေကအုပ်ချုပ်ခဲ့ကြပါတယ် AD 700ဆူကနေ700ဆူအတွင်းအနောက်ဥရောပဒေတာကတော့မြို့ဟောင်းတွေကိုပြန်နေအတက်အတွင်းခဲ့ပြီးတော့မြို့သစ်မြို့ကိုတည်ထောင်လာခဲ့ကြပါတယ် တကတော့ကိုလိတ်တွေလည်းစတင်ပေါ်ပေါက်လာခဲ့ပြီးတော့ခရန့်ဘုရားကြောင်းနဲ့အကျူဝါဒတွေတည်းပြပြပြောင်းလဲလာခဲ့တာဖြစ်ပါတယ်။စစ်ပွဲအတွက်ဈေးစားစစ်သားတွေပေါ်လာခဲ့ပြီးတော့ဘရင်ဩဇာအာဏာတွေကလည်းအပြောင်းလဲတွေဖြစ်လာခဲ့ပါတယ်။တစ်ချိန်တည်းမှာပဲအစ္စလန်ကပါနဲ့ဘိုင်ဇန်တီယံအင်ပါယာတို့စစ်ပွဲတွေကြောင့်အနောက်ဥရောပမှာအင်အားကြီးဒေသတစ်ခုဖြစ်လာခဲ့ပါတယ်။ ခရီးယန်တို့အထွတ်မြတ်ထားရာဂျေရုဆလင်မြို့နဲ့ပတ်သက်ပြီးတော့၁၉၀၆ခုနှစ်ကလီ၁၂၉၃ခုနှစ်တိနှစ်ပေါင်း၂၀၀အတွင်မှအစ္စလန်နဲ့ခရီးယန်ချာမဘာသာရေးစစ်ပွဲ၉ခြင်းဆင်နွှဲခဲ့ကြပါလိ။၁၃၀၀ခုနှစ်ကျော်ကျော်အလယ်ခေတ်ဥရောပမှာဒေသအတွင်အပူချိန်ကျနေခဲ့ပြီးတော့အသေးစားရေခဲခေတ်လျှောက်သွားကအကျိုးဆက်အနေနဲ့ကတော့သီးနှံအများပြားပျက်စီးပြီးတော့လူအများအငတ်ဘေးကြုံတွေ့ခဲ့ရတာဖြစ်ပါလိ။ ကရူဆ <cin> ိုက်စေပွဲပြီး260ခန့်အကြမှာတော့ဘလတ်တက်လိုခေါ်တဲ့ပလေယောဂာတမျိုးကတော့1358ခုနှစ်ကနေ1352ခုနှစ်သာဖြစ်ပွားခဲ့ပြီးလူဦးရေ35တန်းကနေတန်း200ကြာတည်ဆုံခဲ့ရပြန်မာတယ်။1338ခုနှစ်ကနေ1453ခုနှစ်အတွင်းမှာပြင်သစ်ထီနန်ကို3ဘိုင်းလူတဲ့အင်္ဂလန်ဗျင် address သုံးနဲ့ပြင်သစ်တို့ကြာ100ဆေပွဲဖြစ်ပွားခဲ့ပါတယ်။ဏီကုန်းချောမယ်ဆိုရင်တော့အလေခေကာလာကကတောင်ကနေဘီယိုပရက်ကာလာဖြစ်ခဲ့ပြီးတော့ ကောင်းဆောင်ကောင်းပြဆိုခြင်းစစ်မှတ်သူပြခြင်းရာသေးဥထုအကြီးကျယ်ပြောင်းလဲခြင်းနဲ့ပလေယောဂဖြစ်ပွားခြင်းတို့ကြောင့်ကပ္ပသမိုင်းမှာအဆိုးရွားဆုံးကာလတစ်ခုလို့ဆိုနိုင်ခဲ့ပါရဲ့ဟုတ်ကဲ့ပါကျွန်တော်တို့ပြပြပေးသေးသွားခဲ့တဲ့အကြောင်းအရာကတော့ကပ္ပသမိုင်းထိတ်ကအလဲခိအကြောင်းရာဒီကောင်းစရာများကိုပြပြပေးသေးသွားခဲ့တာဖြစ်ပါတယ်နောက်တစ်ပတ်ထိကြားလို့ရှိရင်ဒီတက်ပေါ်မှုပြီးစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပြပေးသွားမှာဖြစ်လို့ပြည်သူများအားလုံးလည်းစက်လက်ဆောင်မြော်ကြည့်ရှုအားပေးကြဖို့လည်းဖိတ်ခေါ်ချင်ပါတယ်ပြည်သူများအားလုံးကိုလည်းကျေးဇူးများပြည့်တင်ရှိပါခင်ဗျာ